ဒီနေ့လက်ဆက်မှာကျွန်တော်ဒီ ZBrush 2019မှာအသစ်ပါလာတဲ့ features တစ်ခုဖြစ်တဲ့ spotlight နဲ့ boolean လို့တဲ့ 2D boolean လို့တဲ့ function ကိုပြောပြမှာဖြစ်ပါတယ်။အဲဒီလက်ဆက်နေရာကျွန်တော်တင်လုပ်နေတဲ့ ZBrush new features lesson number 3ဖြစ်ပါတယ်။အခုဒီ spotlight feature ဆိုတော့အတွက်ပထမဆုံးကျွန်တော်တို့ဒီက 3D object တစ်ခုယူမှာပေါ့နော်။ဒီကောင်လေးကိုယူတာကသူက make polymesh 3D ကျွန်တော်ပြောင်းပြီးသားဖြစ်နေပါတယ်။ဒါကြောင့်ကျွန်တော်ဒီ star လေးကိုယူပြီးတော့အတင်းမှုတွေကိုဝင်လိုက်ပါပြီးတော့ဒီ 2D ဒီက 2D icon လေးဒါလေးပျောက်သွားအောင် control နှိပ်လိုက်လို့ရှိရင် 2D ကိုရှင်းလိုက်တာဖြစ်ပါတယ်။ဒါကျွန်တော် polymesh 3D model တစ်ခုယူသွားပြီးရင်မတို့လုံးမဲ့အခုကျွန်တော်လုံးမှာ 2D နဲ့ boolean system ပေါ့နော်အပေါင်းနှုတ်တွေလုံးမှာဖြစ်ပါတယ်။နောက် 2D ကို 3D ပြန်ပြောင်းมาဖြစ်ပါတယ်။အဲ့လိုလုပ်တဲ့အခါမှာကျွန်တော်တို့ဒီယူထားတဲ့ကျွန်တော်ပထမယူထားတဲ့ basic 2 ရဲ့ဒီ do အတိုင်းပေါ်လာมาဖြစ်ပါတယ်။ဒီဥစားပါနော်ဒီလို do အတိုင်းအဲ့ဒါလေးတည်ထားလို့ပါတယ်။နောက်ဆိုဒီ function အသုံးဖို့အတွက်ပထမဆုံး light box တွေကကျွန်တော် spotlight ကိုဖွင့်လိုက်ပါ။နောက်ဒီထက်ကကျွန်တော်ကြိုက်တာလေးတစ်ခုကို double click နှိပ်လိုက်ရင်ဒါကျွန်တော် default ပါလာတဲ့ spotlight တွေရပါတယ်။အဲဒီလို spotlight ဒါတော့သူ original ပါလား spotlight တွေပေါ့နော်ဒါတွေကိုကျွန်တော်တို့အပေါင်းနှုတ်လုပ်ပြီးတော့သုံးလို့ရပါတယ်။အဲဆို original မပါတွေကို original မဟုတ်ဘဲနဲ့ကိုယ်ပိုင် shape တွေကိုပေါင်းရင်းနဲ့နှုတ်ရှင်နေဆိုရင်လည်းရတာပေါ့နော်အဲ့ဒါတွေကိုအဲကိုလိုချင်တဲ့ shape တွေကိုကျွန်တော် input လုပ်နေလဲပြောပြပေးပါမယ်။အခုပထမဆုံး Z ကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီ spotlight အဝိုင်းကြီးပေါ်လာတာပေါ့နော်။အဲဆိုကျွန်တော် selection ဒါဘာမှ select မမိဘဲနဲ့ရွှေ့လိုက်ရင်ဒါကြီးကတခုလုံးကျွန်တော်ဒီပြင်ရောက်လာတယ် select မှတ်ပြီးရွှေ့ရင်ဒီတခုလည်းရွှေ့ရယ်ဒါ selection အပြင်မှာနှိပ်လိုက်ရင် selection အောင်ပြည့်ပြီးတော့ဒီ align နဲ့ရွှေ့ရင်ဒါတွေအကုန်လုံးကိုရွှေ့မှာဖြစ်ပါတယ်အဲ့ဆိုကျွန်တော်ပထမဆုံးနမူနာလေးတစ်ခုလိုကြည့်အောင်ပထမဆုံးဒီက icon လေးတစ်ခုကိုကျွန်တော်ဒါကိုယူလိုက်လို့ရှိရင်နော်ဒီအားလေးကိုကျွန်တော်ယူပြီးရွှေ့လာလို့ရတယ်ဒါမှမဟုတ်တော့ဒါလေးကိုသူ့ကိုပြမသွားစေခြင်းဆိုရင်ငါတို့က editing လုပ်ပြီးပြတ်သွားမှာဆိုလို့ပြမသွားစေခြင်းဆိုအရင်ဆုံး copy လုပ်ထားလို့ရပါတယ်ဒါလေးနှိပ်လိုက်ရင်ကျွန်တော် duplicate ဒါလေးနှစ်ခုဖြစ်သွားတာတွေ့ပါရင်လည်းသူ့ကိုကျွန်တော်ယူလာတယ်အဲ့တော့ဒီကောင်လေးကကျွန်တော်တို့က scale ဖြစ်ပါတယ်နောက်ဒီ2019မှာကျွန်တော် spotlight ကထူးခြားပြီးတော့ဒီဟာလေးတွေဒီ icon လေးတွေပါနေတာကငါတို့က snap option တွေဖြစ်ပါတယ်ငါတို့ scale လုပ်မယ်ဆိုရင်ကျွန်တော်ဒီ down layer နေပြီးတော့ gain shape ဒီ align လေးကိုကျွန်တော်ရွှေဒီနားကြိုင်ကတ်သွားပါမယ်။အဲ့ဒါနဲ့ကျွန်တော်ဒီလို scale လုပ်ရင်ဒီနားက scale ဖြစ်သွားတယ်နော်။အဲ့ဒါဆိုဒါ 2D ကျွန်တော် 2D shape create ဖြစ်ပါတယ်အဖြူနဲ့ပေါ့။အနက်နေရာတွေကပေါက်နေတာပေါ့နော်။အဲ့ဒါဆိုတော့ဒါကိုကျွန်တော် 3D ပြောင်းရင်ဒီခလုတ်ခလေးကိုနှိပ်လိုက်ရအောင်ပါမယ်။ကျွန်တော် 3D ဖြစ်သွားပါတယ်။အဲ့ဒါဆိုစစကျွန်တော်ပြောထားသလိုပေါ့နော်။ဒီ 3D model ကကျွန်တော်ဒီ sub 2အနေနဲ့တက်တက်ပေါ်လာမယ်။နောက်ကျွန်တော် spotlight ကပြန်ထွက်လိုက်မယ်။ spotlight ပြန်ထွက်တာ80ပေါ့နော်။သူရဲ့ do ကသွားကြည့်လိုက်ရင်တို့ဒီပထမကျွန်တော်ယူထားတဲ့ဒီ star ရဲ့ do နဲ့အတူတူဖြစ်နေမှာပေါ့နော်အဲ့ဆိုတော့ကျွန်တော်တို့ကဒီ model ကိုတို့ဘာမှမလုပ်သေးရင်ကျွန်တော် highlight မယ် star ကိုပြန်ပြီးတော့လုပ်ထားမယ်ပြီးတော့ကျွန်တော် do ပါပါပဲလို့ကျွန်တော်ရှင် move နဲ့သွားပြီးတော့ဒီ star ကိုကျွန်တော် do တေးလုပ်ထားရင်ကျွန်တော်နောက်တစ်ချိန်လုပ်တဲ့ model က spotlight model က sub 2အနေနဲ့ဝင်လာတဲ့အခါမှာ do နည်းနည်းလေး do နည်းနည်းပါပြီးတော့ထွက်လာမှာဖြစ်ပါတယ်အဲ့တော့80ကိုနှိပ်လိုက်ရင် spotlight model ပြန်ရမယ်ပြီးတော့ကျွန်တော်ကျူပြန်နှိပ်လိုက်မယ် draw mode ပေါ့နော်ပြီးတော့ z ကိုပြန်နှိပ်လိုက်မယ်ကျွန်တော်ဒီဟာပေါ့အဲ့ဆိုတော့ကျွန်တော်ပထမဆုံးအပေါင်းနှုတ် function လေးပြန်ရအောင်အဲ့ဆိုပထမဆုံးငါတို့ဒီ 2D ကောင် 2D model ကိုငါတို့နည်းနည်းကြီးလိုက်အောင်ကြီးလိုက်ပြီးတော့ငါတို့ဆိုကြပါစို့เนาะကျွန်တော်ဒီပုံစံလေးတစ်ခုကိုကျွန်တော်နှုတ်မယ်ဆိုရင်သူ့ကိုကျွန်တော် copy ယူလာပါဒီနားလေးမှာထားပါထားပြီးတော့ကျွန်တော်ဒီ function ဒီ cloud ကလေးကကျွန်တော် boolean function လေးဖြစ်ပါတယ်အဲ့ဆိုသူ့ကိုကျွန်တော်တို့ကအဲ့လေးကိုကျွန်တော်နှုတ်မယ်ဆိုရင်ဒီမှာကျွန်တော်ဒီပုံများတင်လိုက်လို့ရှိရင်ဒီနားလေးမှာသူ့ရဲ့ရှင်းပြချက်လေးတွေပေါ်လာမှာဖြစ်ပါတယ်ကျွန်တော်ကြည့်လိုက်ပါအဲ့မှာဆို click ဆိုရင် add ပေါ့နော် view click နှိပ်လိုက်ရင် add ရမယ် control sorry click auto ကိုဖိပြီးတော့ click နှိပ်လို့ရှိရင် sub ဆိုတာတွေ့ပါလိမ့်မယ်အဲ့ဆိုတော့နှုတ်တာပေါ့နော် click shift order ဆိုရင် insert intersection ဖြစ်ပါတယ်နှစ်ခုစုံတဲ့နေရာကို
ရမှာဖြစ်ပါတယ်ဟုတ်ပြီလားဆိုတော့အဲ့တော့ဒီတိတိလေးကိုဒီနားမှာထားပြီးတော့ကျွန်တော်ပေါင်းရင်တော့ဘာမှထူမှာမဟုတ်လေကျွန်တော် order ဖြစ်ပြီးတော့ဒီ union club ကလေးကိုနှိမ့်လိုက်ကျွန်တော်အနှုတ်ကလေးဖြစ်သွားတာတွေ့ပါလိမ့်မယ်အဲ့ဆိုတော့ပြီးရင်ကျွန်တော်ဒီနားမှာအနှုတ်ကလေးအဲ့ဆိုနောက်တစ်ချိန်ကျွန်တော်ဒီနားကိုသွားပြီးတော့တစ်ခါ order ကလေးနှိမ့်လိုက်ကျွန်တော်အနှုတ်တစ်ခုရအောင်โอเคပြီးရင်တော့ဒီ model ကိုပြန်ရွေးမယ်ပြန်ပြီးတော့ကျွန်တော်ဘယ်ညာတူကျွန်တော်ရှိရင်ကျွန်တော်မီတာလုတ်လိုက်လို့ရပါတယ်မီတာလုတ်မှဆိုရင်တို့ဒီဒီ icon လေးကိုဒီကနေကင်ပြီးတော့ဒီဘက်စင်တာလာကျွန်တော်ဒီကမီတာခလုတ်ကိုဒါလေးကကျွန်တော်တို့ flip h အဲ့မှာလဲကျွန်တော်ရှင်းပြချက်လေးတွေအပေါ်မှာတွေ့မှာပါဒါလေးကိုနှိပ်ထားလို့ရှိရင်အဲကျွန်တော်တို့ဒီနောက်ဒီကောင်လေးကိုကျွန်တော်နှိပ်လို့ရှိရင် click cast click ဆိုရင် flip horizontal ကြောင်းမြန်လန်နဲ့ control shift click ဆိုရင် analog click ဆို expand control alter ဆိုရင် contract ဖြစ်ပါတယ်အဲ့တော့ကျွန်တော် sorry ဒီဒီကောင်လေးကလည်း control shift ဆို mirror left to right control နဲ့ shift ဆိုကျွန်တော်တို့ဒီဘယ်ကနေညာအောင်ဖြစ်ပါတယ် order click ဆိုရင် mirror right to left ဖြစ်ပါတယ်အခုကျွန်တော်တို့ဘယ်ကနေညာအောင် mirror လောက်ရှင်တာဖြစ်တဲ့အတွက်ကြောင့် shift click နှိပ်ရမှာဖြစ်ပါတယ် shift click နှိပ်လိုက်ရင်တွေ့တဲ့အတိုင်းပဲကျွန်တော်ဒီဘက်က model နဲ့ဒီဘက်က model အတူတူဖြစ်သွားပြီဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ do လုပ်မယ်ဆိုရင်နောက်ဆုံးဒီကင်မရာပုံလေးကိုနှိပ်လိုက်ကျွန်တော် 3D ကင်မရာ 3D ပုံလေးရအောင်အဲ့တော့ဒီကနေပြန်ထွက်ရှင်ရှစ်ဆက်နှိပ်လိုက်လို့ရအောင်ဒါကတော့ဒါဆိုရင်အခုကျွန်တော်ဒီကထုတ်တဲ့ model ဟာစောစော model နဲ့မတူဘဲနဲ့နည်းနည်းပူပါတဲ့ model ပေါ့နော်ဒီဘာကြောင့်လဲဆိုကျွန်တော် select မှတ်ထားတဲ့ set 2ရဲ့ do ပေါ့ဒီကောင်နဲ့လည်းမဆိုင်ဘူးဒါနဲ့လည်းမဆိုင်ဘူးအခုကျွန်တော်တို့ဒါကို select မှတ်ထားပြီးတော့ spotlight နဲ့လှုပ်လိုက်လို့ရှိရင်ဒီ2တိုင်းရမှာဖြစ်ပါတယ်ดาวမှတ်စီဖြစ်စီดาวမှတ်စီဖြစ်စီအတူတူပဲပေါ့ဒီနှစ်ခုကလောလောဆယ်ပါเนาะအဲ့လိုမျိုးဟောစပော့လိုက်ဒီနေရပါတယ်ဒါတော့ကျွန်တော်တို့2D အပေါင်းနှုတ်ပေါ့အဲ့တော့ဒီမှာပါတဲ့ shape clear နဲ့ကျွန်တော်တို့မျိုးစုံအပေါင်းနှုတ်လို့လို့ကြပါတယ်အဲ့ဆိုတော့ကိုယ်တိုင်လဲ Photoshop နဲ့ဒါကို black white image တွေတွားဆွဲလို့ရတာပေါ့เนาะโอเคแล้วสรเราจะโกบายลงท่าได้ image ကိုဒီထက်ကိုထည့်လို့ထည့်လို့ရပါတယ်အဲ့လိုလုပ်ဖို့တည်းကျွန်တော် z ကိုနှိပ်ပြီးတော့ spotlight ကိုပေါ်တော့ပါဒီကောင်လေးကိုကျွန်တော်မလိုချင်ဘူးဆိုတော့ကျွန်တော်ဖြတ်လိုက်လို့ရပါတယ်ဒါကိုလည်း select မှတ်ဒါတော့ကျွန်တော်ပြန်ထားလိုက်မှာပေါ့နော်ဟုတ်ပြီแล้วဆိုကျွန်တော် input ထည့်အောင်တော့ဒီ texture menu က spotlight ထဲဝင်စေခြင်းကျွန်တော် texture menu ကထည့်ရပါတယ် texture input ဆိုပြီးတော့ကျွန်တော်ဒီမှာ season ထားတဲ့ inputတော်တယ်ရာဒီကဒီအာဖာလေးနှစ်ခုကိုကျွန်တော်ထည့်လိုက်ပါမယ်ထည့်လိုက်တော့ခုမြင်နေတာမယ်ကျွန်တော်တို့ဒါကျွန်တော်တို့ကနုတ်တက်စာကြီးဖြစ်ပါတယ်နော်ဒီကနုတ်တက်စာနဲ့ကျွန်တော်တို့ 3D model ဆောက်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒါကို select မှ select မှပြီးတော့ဒီကိုကျွန်တော်တို့ဒါလေးနှိပ်လိုက်တော့ ਨੇ ကျွန်တော်တို့ဒီမှာကနုတ်ဟုတ်ပြီလားကျွန်တော်တို့ကနုတ်ဆက်ဆက်ပြန်နေလိုက်နော်ကျွန်တော် 3D model ဖြစ်သွားပြီဖြစ်ပါတယ်ဒါအရင်တော့ version နဲ့မှာဆိုရင်ဒီလို model ကဒီလို alpha နဲ့ model လုပ်မှာဆိုရင်လုတ်လို့ရခဲ့တယ်ပေါ့နော်ဒီလိုတိတိကျကျ model ထွက်မလာပါဘူးနော်အဲဆိုတော့ကျွန်တော်တို့ login နဲ့ပုံစံမရဘဲနဲ့ပေါ့နော်နည်းနည်းပြန်ပြီးတော့နှိရတာတွေပါရှိတယ်ဒီ2019ဆိုရင်တော့အခုကျွန်တော်တို့တိတိကျကျ model တိတိရှာရပါတယ်ဒီ model မှာကိုကကျွန်တော်တို့ကကြ brush ဒီပိုင်းနဲ့ collagen တို့လို့လိုက်ပြီးတော့ပြင်လို့ရပါတယ်အဲ့တော့ဒါကျွန်တော် polygon တွေနည်းနည်းတိုးပြီးတော့ပြင်သွားရင် collagen ရဲ့ပုံစံမျိုးပြင်လို့ရမှာဖြစ်ပါတယ် okay အဲ့ဆိုတော့ now ကျွန်တော်ကဒါ now နောက်တစ်ခါကျွန်တော်ဒီကဒီငကားပုံလို့ကျွန်တော်ဆွနေရတာပေါ့နော်ကျွန်တော် set ဒီကောင်လေးကိုပြန်ပြန်ပြလိုက်ကျွန်တော်ငကားပုံနော်ဒီလိုကျွန်တော်လိုလိုက်ပြီးတော့ကိုကြိုက်လို့အကြည့်သေးလို့လောက်ပြီးတော့ဒီကလေးနှိပ်လိုက်ရင်ဟုတ်တာအဲလိုငကားပုံရနောက်ဒီကောင်ပို့ပို့ပြီးကောင်းတာကကျွန်တော်တို့ alpha တွေကိုကိုယ်တိုင်လက်တန်းဆွဲလို့လည်းရပါသေးတယ်နောက်ဆုံး function တခုကျွန်တော်ပြကြပါသေးတယ်နောက်ဆိုတော့ဒီကနေပြီးတော့ကျွန်တော်ဒီ z ကိုနှိပ်လိုက်ရင်ဒီ spotlight ကိုကျွန်တော်ပြန်ပြီးတော့ထားလိုက်မယ်ကြိုက်တာစခုယူလိုက်ပါ
ယူပြီးတော့ငါတို့ကဒီမှာလက်တန်းဆွဲမှာဆိုတော့เนาะကျွန်တော် sorry ဒီအောင်လေးဘေးရွှေထားလိုက်เนาะလက်တန်းဆွဲမှာဆိုတော့ငါတို့ပထမဆုံးသူ့ကိုကြီးလိုက်ပါမယ်ဒီဒီကောင်လေးကကျွန်တော်ဒါစက်ကေးပေါ့เนาะကျွန်တော်မျှတင်လိုက်ရင်ဒီနားမှာသူ့ရဲ့ function လေးကိုပြပါပြီးတော့သူ့ကိုကျွန်တော် blend document ဖြစ်အောင်လုပ်လိုက်ပါတယ် blend document ကကျွန်တော်ဒီက intensity ပေါ့အဲကျွန်တော်မျှားလေးတွေလိုက်ကြည့်ပါ intensity ဒါလေးက intensity ယူနေအဲ့ဒါလေးကိုကျွန်တော် click နှိပ်ပြီးတော့ဒါလေးကိုကျွန်တော်လိုရှေ့လိုက်ရင် intensity ကျပြီးတော့နောက်ဆုံးအနည်းအောင်ဖြစ်သွားပါလိမ့်အဲ့ဒါဆိုရင်ကျွန်တော်ဒီ paint menu နဲ့ကျွန်တော်ဆွဲလို့ရပါတယ်ဒီအဝိုင်းကိုကျွန်တော်ဘေးကိုပေါ်တာပြီးတော့ဒါကျွန်တော် brush size ကကျွန်တော် intensity ကိုကျွန်တော်တရားထားလိုက်ပြန်เนาะ scope ထုတ်ကမလို့ဘူးပေါ့เนาะကျွန်တော်ဒါ draw size ကိုကျွန်တော်တည်သေးပေါ့ဟာပြီးတော့ကျွန်တော်ဒီမှာစာလုံးနေစာရေးနည်းနည်းတည်တော့စာလုံးနေကိုယ့်အကိုရေးလိုက်လို့ရပါတယ်ဟာနည်းနည်းလေးထင်းထင်းလေးရေးလို့ရပါတယ်အဲ့လိုအဆက်ဆက်ကလေးလေးကြည့်ပါနော်ဟုတ်ပြီဒါကိုကျွန်တော် 3D model လုပ်ပြောင်းလိုက်လို့ရပါတယ် Okay ဒါလေးနှိပ်လိုက်အောင်ပါပဲပြီးရင်ကျွန်တော်80နှိပ်လိုက်ရင်ဘာလို့ဒါကိုလက်တန်းရေးထားတဲ့စာလုံးတွေကိုအလွယ်တကူကျွန်တော် 3D model လုပ်ပြလို့ရပါတယ်အဲဒါဆိုတော့ဒီကောင်ရဲ့ do ဟာကျွန်တော်ပြောထားသလိုပေါ့ကိုဆက်လက်မှတ်ထားတဲ့ model ရဲ့ do အတိုင်းထွက်ပါတယ် Okay ပါဒါကျွန်တော် 3D မှာ2019ရဲ့အဲ new feature စီပေါ့နော်ဒီနောက်ဆုံးအခုကျွန်တော်ပြတဲ့ feature စတော့ဒါ2019ရဲ့ထူးခြားချက်ပေါ့သူကတခြား version နဲ့စာရင်ပို့ပြီးတော့အသုံးတည့်တဲ့ function တွေဖြစ်ပါတယ်